တို့တက်တွင်းထဲမှာရှိနေတယ်တဲ့ဒီစကားဆိုင်ရဲ့တက်တွင်းထဲမှာရှိနေတဲ့လူတွေအားလုံးနောက်ကျန်တဲ့သူတွေအားလုံးအကောလုံးအမြင်မှန်အမြင်မှန်ရသိပြီတဲ့အမြင်မှန်ပေါ့နော်အမြင်မှန်ရသိပြီဆိုတော့မှတို့တွေအကောလုံးနေရဟိုစကားတွေကတော့ထွက်လာကြပြီနော်အဲ့တော့စကားတွေကထွက်လာပြီဆိုတော့အကုန်လုံးအဆအဆရအထူးသတိရှိကြပါအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအဲ့တော့လက်နဲ့မချလို့ရှင်အဲ့ဒီမှာရှိနေတဲ့စကားဆိုင်လောက်ခံရှိနေတဲ့ဓာကစားတစ်ခုလုံးကိုဒါလုံးဝတိုက်ခိုက်သွားမယ်လို့အေအေကတော့ညင်ညာချက်တရားဝင်ထုတ်ပေးလိုက်ပါပြီခင်ဗျာเนาะအဲ့တော့လက်နဲ့ချဖို့အတွက်တို့ဒီရခိုင်ပြည်နယ်မှာလက်နဲ့ချဖို့အတွက်စော်ဩခဲ့ပါတယ်လက်နဲ့မချတဲ့အတွက်ကြောင့်တင်းမောဘော်ကစက်တနက်နဲ့ပဲပြင်ပစ်လိုက်ရပါတယ်လို့သိရပါတယ်အေအေကတင်းမောကိုပြစ်မြုပ်လိုက်တယ်ရင်းနေနေတဲ့သူတွေတော့ဒါသဘောထားကြီးစွာကြတင်ပေးတယ်လူစိတ်ဆိုတာအောင်းစရာကောင်းတယ်လူသားချင်းစာနာတတ်ခြင်းပဲဖြစ်ပါတယ်เนาะအကြမ်းတ်စစ်ကောင်စီဘက်ကတော့လူမျိုးကြီးသူခွဲမယ်เนาะရခိုင်ကိုမနိုင်ဘူးသူတို့လည်းရှေ့တန်းသွားလားဆိုသူတို့လည်းရှေ့တန်းမသွားဘူးနောက်ကနေပြမရခိုင်ဗမာအရေးပွဲဖြစ်အောင်လုပ်တယ်အဲ့ဒါကိုသတိထားပါရှေ့တန်းမသွားတဲ့မအားလာနဲ့အပေါင်းပါတဝိုက်ကเนาะမအားလာရဲ့ငယ်ကျူးငင်နာလေးတွေပေါ့เนาะငယ်ကျူးငင်နာလေးတွေကစကားစားနဲ့ငယ်ကျူးငင်နာလေးအုပ်စုကသူတို့ကရှေ့တန်းမသွားဘူးဘာလုပ်လဲဆိုလို့ရှင်ရခိုင်ဗမာအရေးလုပ်ပြီးတဲ့နောက်ကနေเนาะအဲ့လိုမျိုးအဲ့လိုမျိုးသူတို့ကိုယ်တိုင်လည်းအကောင်းဆုံးလည်းမစီစဉ်ပေးဘူးအကယ်ဒမီပေးပွဲကြတော့အမလေးကောင်းမလေးတွေလာတာเนาะကောင်းမလေးချေချောလန်းလာလေးတွေအကယ်ဒမီပေးပွဲလာတာဟိုမအားလာများဘာဖြစ်လဲလိန်နဲ့တောင်ကြိုပေးတယ်ဟုတ်လားမဟုတ်လားလိန်နဲ့ကြိုတဲ့အချမ်းမစစ်ကောင်စီဘက်ကအကယ်ဒမီပေးပွဲလေအကယ်ဒမီပေးပွဲလာတာအမလေးလိန်နဲ့ကြိုပေးရတဲ့ဟာတွေအများကြီးပဲရှိတယ်ဟိုတယ်စီစဉ်ပေးရတာတွေအများကြီးပဲရှိရယ်เนาะသူတို့ကဘလောက်တိအရေးပါနေလို့လဲအောက်ချီကစစ်သားတွေထက်အရေးပါသလားအောက်ချီကစစ်သားတွေလောက်အရေးပါလားကျွန်တော်နည်းနည်းတော့ပြောကြည့်မယ်เนาะစိတ်တော့မဆိုနဲ့တိတ်တိတ်ချာချာလေးစဉ်းစားကြည့်သူတို့ကဒီအောက်ချီကစစ်သားတွေတိုင်းပြည်အတွက်အရေးပါတယ်တိုင်းပြည်အတွက်အရေးပါတယ်လို့သူတို့ပြောတယ်မလားအာအရေးပါတယ်လို့သူတို့ပြောတယ်เนาะအခုအာโอเคအခုအသက်ပေးပြီးတော့မှကာကွယ်ပါတယ်ဆိုတော့ဒီအောက်ချီကစစ်သားတွေစဉ်းစားကြည့်ပြန်လာတော့မှဂျူဂျူအိတ်နဲ့လှဲ့တော့မကြည့်ဘူးခမရလို့မို့လို့ယင်မနာတာနော်ခမရလို့မို့လို့ယင်မနာတာကျုပ်တို့တို့လှဲ့အောင်မကြည့်ချင်တော့သဘောပေါက်လားသဘောပေါက်လားယင်နာတက်မယ်ဆိုလို့ရှင်လေပြည်သူစိတ်တနာကိုနားလဲတက်မယ်ပြည်သူလူလူရဲ့ကျေးဇူးတရားကိုခမရကိုနားလဲတက်မယ်ဆိုလို့ရှင်ပြည်သူဘာကြောင့်တိုက်ပွဲဝင်နေလဲဆိုတော့ခမရကိုနားလဲတက်မယ်ဆိုအရန်ကောင်းတယ်နော်အကြမ်းမဲ့စစ်ကောင်စီကအခုအကယ်ဒမီပေးပွဲအဖွဲ့တွေဆိုလို့ရှင်အကောလုံးလင်းစီစဉ်ပေးရတာနဲ့ကားစီစဉ်ပေးရတာနဲ့ဟိုတယ်စီစဉ်ပေးရတာနဲ့ဟိုကလုပ်ပေးရတာနဲ့ဒီကလုပ်ပေးရတဲ့အခုခင်ဗျားတို့အောက်ချီရစစ်သားတွေရဘဝအသက်ပေးပြီးတော့မှမရောက်နိုင်တော့တိုက်ပွဲသွားတိုက်ပေးတယ်နော်စကားစားတော့တိုက်ပွဲသွားတိုက်ပေးတယ်ခင်ဗျားတို့ကိုကြည့်စဉ်းစားနော်စဉ်းစားခင်ဗျားတို့မပြောရတဲ့စကားလုံးတွေပြည်သူလူထုကလုံးဝကိုအဘုံခံပြီးတော့မှပြောပေးတယ်။နော်ဟုတ်ပြီလား။စစ်တင်မမရေကူးထွက်ပြေးတဲ့ကြောက်တော်စကားခါကိုတက်မမှုဘိုးမှုချုပ်စော်မင်းထွန်းအပါဝင်စစ်တီများကိုအေးအေးကရေထဲကနေပြီးတော့မှကူညီပြီးတော့မှကယ်ဆယ်ပေးတဲ့ချုပ်တန်ဟာဒီနေ့လူမှုကွန်ရက်ပေါ်မှာပြန့်နှံ့လာပဲနော်။ကျွန်တော်တို့မဆင်းနဲ့လေခင်ဗျားတို့ဆဲကျင်ရင်လည်းအကောင့်အစစ်နဲ့လာခဲ့အကောင့်အတုနဲ့မလာနဲ့เนาะညနေကြီးပြောင်းပြပြီးဆဲအဲ့ဒါမှအရသာရှိတာเนาะညနေကြီးပြောင်းပြပြီးမှဆဲโอเคသဘောပေါက်တယ်เนาအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာအခုသတင်းတွေအားလုံးဒါကျွန်တော်တို့ပတ်သက်ပြီးတော့မှတတိယအုပ်စုတွေရှိတယ်တတိယအုပ်စုတွေရဲ့ဂျာရီထဲမှာပြောတန်ကြတာကဘာလဲဆိုလို့ရှင်ကောလင်းရကြသွားပြီတဲ့ကောလင်းရကြသွားပြီဆိုတော့မှအဲ့လိုမျိုးအသက်နေကြနေရတယ်ဒါပေမဲ့ကောလင်းရဲ့အမှန်တရားကိုကျွန်တော်တို့ပြောပြပါမယ်
ကောလင်းရဲ့အရှိချမ်းရက်ွက်ကောလင်းအနောက်ချမ်းနဲ့ကမောဇာပန်ရှိတဲ့အချမ်းတော်လိုင်းတက်ဖွဲ့တွေကစုမှုထားပါတယ်နော်အဲ့တော့မြို့ပိုင်းကိုအကြံဖတ်တွေဝင်ပြီးတော့မှခြေကုပ်ယူထားပါတယ်စကစဘက်ကနော်အဲ့ဒါအမှန်တရားပါတော်လိုင်းရဲဘော်တွေကမြေပြင်မှာအသက်ပေးတိုက်နေရတာအဲ့ဒါကျွန်တော်တို့အဲ့ဒါကြောင့်မြေပြင်မှာရှိနေတဲ့တော်လိုင်းရဲဘော်တွေရဲ့အတီးပြူချက်တွေကိုပဲယူပါလို့ကျွန်တော်တို့အကြံပြုချင်ပါတယ်မိမညီကိုမောင်နှမတို့ရေရေပြန်းနဲ့ရေသိပ်တောင်မှာရှိနေတဲ့အေအေရဲ့ထိုးစစ်ကိုအကြမ်းဖက်စစ်ကောင်စီကကြီးရည်လေးပူပေါင်းခုခံပြီးတော့မှတိုက်ပွဲပြင်းထန်လဲရှိနေလို့သိရတဲ့အပြင်ဘူးဒီတောင်နဲ့မောင်တော်မျိုးတွေမှာနေကြဆောင်စခန်းတွေရေပြန်းမျိုးနဲ့အခြားမျိုးတွေမှာရေစခန်းတွေကိုတိတ်ပိုက်ထားပြီးသွားပြီလို့အေအေကတရားဝင်ထုတ်ပြန်ထားပြီးသွားပါပြီခင်ဗျာနော်အဲ့တော့ရေပြန်းနဲ့ရေသိပ်တောင်မျိုးအေအေရဲ့ထိုးစစ်ကိုစစ်ကောင်စီဘက်ကကြီးရည်လေးပူပေါင်းပြီးတော့မှတိုက်ပွဲတွေပြင်းထန်နေပါတယ်ဘူဒီတောင်မောင်တော်မြို့မှာရှိနေတဲ့နေကြဆောင်စခန်းနဲ့ရဲပြန်းမြို့နဲ့အခြားမြို့မှာရှိနေတဲ့ရဲစခန်းတချို့တွေကိုလည်းတိတ်ပိုက်ထားပြီးသွားပြီလို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာရခိုင်ပြည်နယ်တိုက်ပွဲတွေအတွင်းမှာစကခ6လက်အောက်ခံနီးဖြူဟာတုံဖြူဟာမူဒုဗိုလ်မှူးကြီးညီရဲဝင်းနဲ့ဒုဗိုလ်မှူးချုပ်ဇော်မဲထွန်းတို့ကိုအရှင်ဖန်ထားပြီးသွားပါပြီ။ပြီးတော့ဗိုလ်မှူးကြီးမင်းမင်းထွန်းနဲ့ဒုဗိုလ်မှူးကြီးပညာပိုင်ဆိုးတို့တေဆုံးပြီးဗိုလ်မှူးချုပ်စင်မျိုးစွေလက်ရှိအချိန်မှာပျောက်ဆုံးနေတယ်လို့သိရပါတယ်ခင်ဗျာ။နော်အဲ့တော့ဟိုသူတို့စကားစားဘက်ကမြောက်ရီနဲ့မြမယုံရီနဲ့ညာမကြီးညာဘူး။ကျွန်တော်တို့တွေပဲကြီးညာပေးလိုက်တယ်နော်။ရခိုင်ပြည်နယ်တိုက်ပွဲတွေအတွင်းမှာစကခဘကကူလက်အောက်ကနီးဖြူဟာတုံးဖြူဟာမူဒုဗိုလ်မှူးကြီးညီညီဝင်းဘိုမူးချုပ်ဇော်မင်းထွန်းတို့ကိုအရှင်ဖမ်းမိပြီးတော့မှဘိုမူးကြီးမင်းမင်းထွန်းနဲ့ဒုဘိုမူးကြီးပညာပိုင်ဆိုးတို့တေဆုံးပြီးဘိုမူးချုပ်စင်မျိုးစွေပျောက်ဆုံးသွားတယ်လို့သိရပါတယ်ခင်ဗျာနော်အဲ့တော့အချက်ဖက်စစ်ကောင်စီတွေဘက်ကအခုရက်ပိုင်းမှာဘာတွေပြင်ဆင်နေတယ်လဲဒူရူတိတ်တိတ်ဘာတွေပြင်ဆင်နေလဲဆိုတော့ရခိုင်ကိုတဲ့သူတို့အင်းနဲ့အားနဲ့ဝင်ဆောင်မယ်ဆိုတဲ့သတင်းတွေပေါက်ကြားထားပါတယ်။အဲ့တော့ရခိုင်ပြည်နယ်ပတ်သက်ပြီးတော့မှဘယ်အရာကိုမှပေါ့ရော့လို့မရသေးပါဘူးလို့နော်။ဒရိုတိတိသတင်းပေါက်ထားတယ်။ရခိုင်ပြည်ကိုတဲ့သူတို့တွေဘက်ကအလုံးရင်နဲ့ဝင်မယ်တဲ့။နော်အကြမ်းဖက်စစ်ကောင်စီတွေဘက်ကအလုံးရင်နဲ့ဝင်မယ်ဆိုတဲ့သတင်းတွေပေါက်နေတယ်ဒရိုတိတိပေါ့နော်။အဲ့တော့ရခိုင်ပြည်မှာရှိနေတဲ့ကျွန်တော်တို့ဆွေမျိုးတွေအားလုံးအထူးသတိရှိကြပါ။အဲ့တော့တလူတိတ်တိတ်ဆိုလို့သို့တော်ညာလည်းပဲပြီးသူစီကိုဖယဲသီးရတော့ရောက်ရောက်ချလာတာပဲအရန်ကျေးဇူးတင်ပါတယ်နော်အဲ့တော့ရခိုင်ပြည်ဘက်ကိုလေတက်ဘက်ကလည်းဘုံဒီပါတွေကျဲမယ်ဆိုတဲ့သတင်းတွေလည်းကျွန်တော်တို့ကြားနေရတယ်အဲ့တော့အချမ်းမဲစစ်ကောင်စီတွေဘက်ကသူတို့ဘက်ကယုံမာမဲ့ပုံစံတော့အမျိုးမျိုးပဲသူတို့ယုံမာမယ်လေအဲ့တော့ယုံမာမှုတွေအမျိုးမျိုးလာမယ်မစားတဲ့အမဲတဲနဲ့ပတ်မယ်ဇော်မဲလုံးကိုယ်တိုင်ကပြောပြထားတယ်ပြာကြောင်လုံးမယ်ပြာကြောင်လုံးမယ်တော်တော်အကျဉ်းယုတ်တဲ့ဘဲကြီးတွေသူတို့စစ်ရှုံးတော့လက်မခံအောင်တလားစစ်ရှုံးတော့သူတို့လက်မခံအောင်အဲ့တော့ပြာကြောင်လုံးမယ်ပြာကြောင်လုံးမယ်ဆိုပြီးအဲ့လိုသူတို့ကြိန်းထားတာပေါ့နော်အဲ့ကြောင့်ကျွန်တော်တို့ညီညီညွန့်နဲ့ရှိနေကြပါပြီးတော့သူတို့ရေတက်ကလည်းလာတိုက်အောင်မယ်တဲ့တိုက်လေရခိုင်အောင်သူတို့ရေတက်တိုက်အောင်မယ်တဲ့နော်လေတက်နဲ့လည်းလာမယ်တဲ့ကြီးတက်နဲ့လည်းလာမယ်တဲ့အင်အား2000ဝန်းကျင်လောက်ထပ်လာမယ်ဒီပိုင်းသူတို့ဒီဘက်ကနေပြောမှပြောနေတယ်အကြမ်းမဲ့စစ်ကောင်စီဒီဘက်ကနော်အင်အား2000ဝန်းကျင်လောက်ပေါ့အဲ့တော့ရခိုင်ပြည်ဘက်မှာဘယ်အရာမဆိုအဆက်ဆက်ရမပေါ့ပါနဲ့လို့ဒါကျွန်တော်တို့ပြောပြချင်ပါတယ်မင်္ဂလာပါ
အဲ့တော့ဘာပဲဖြစ်ဖြစ်ညနေ6နာရီအိမ်ပြန်ပါညနေ6နာရီအိမ်ပြန်ပါအိမ်ကိုတဲတဲ့မက်မက်ပြန်ပါအကောင်းဆုံးပြန်ပါဘေးရဆူမပေါ့ပါနဲ့เนาะအဲ့တော့အိမ်ကိုတဲတဲ့မက်မက်ပြန်အကောင်းဆုံးပြန်เนาะโอเคအဲ့တော့အခုသူတို့စကားစားတွေရဲ့အတွင်းထဲမှာပေါက်နေတာတကူကဘာလဲဆိုတော့တရုတ်ကိုကြောက်နေတဲ့မင်းအောင်လှိုင်ရဲ့လက်အောက်မှာဘာမဆိုးတဲ့ငါတို့စကားစားရဲ့တက်တွင်းနေတဲ့မှာဒုက္ခတွေဆင်းရဲခြင်းတွေကြဆုံးခြင်းတွေဖြစ်သွားနိုင်ပါတယ်တဲ့သူတို့တက်တွင်းထဲမှာပဲအချင်းချင်းတုံးတက်နေကြတဲ့စကားအတတ်တွေကတရုတ်ကြောက်မင်းအောင်လှိုင်ရဲ့လက်ထက်မှာတဲ့เนาะငါတို့ရဲ့အောက်ချီမှာရှိနေတဲ့စစ်သားတွေရဲ့ဘဝဟာတဲ့ဒုက္ခဒါမှမဟုတ်ဆင်းရဲခြင်းတွေနဲ့ပဲဖြစ်သွားမှာရဲ့ပြီးတော့ဒီအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ဟာတဲ့ငါတို့အောက်ချီမှာရှိနေတဲ့စစ်သားတွေရဲ့ဘဝတွေကိုဒုက္ခအပြီးနိုင်ဆုံးဖြစ်တယ်တဲ့အဲ့တော့သူတို့တက်တွေ့နေတယ်မှာအကြမ်းဖက်စစ်ကောင်စီကိုအယုံကြည်လောကမရှိတော့ပါဘူးတဲ့အဲ့တော့